Update ကိုအပ်ဒိတ်တင်နေဆိုရင်တော့ညီမတို့setting generator ကဆိုတော့ software update မှာ iOS 7.4လေးကို update တင်လိုက်ရပါပြီရှင့်